အခုကျွန်တော်နောက်မှာမြင်တွေ့နေရတာကတော့ကျွန်တော်တို့မြန်မာပြည်သူတွေဖူးမြော်ဖို့မလွယ်ကူလှတဲ့ကမ္ဘာအကြီးဆုံးကြောက်သားဆင်းတူတော်ကြီးဖြစ်ပါတယ်ဒီစင်တူတော်ကြီးကတော့တရုတ်နိုင်ငံတောင်ပိုင်းစီချွန်းပြည်နယ်မြို့တော်လီရှန်ရဲ့အရှိတ်အဝါအီမိုင်တောင်ရဲ့မြစ်ကမ်းမတစ်ခုပေါ်မှာခက်ခက်ခဲခဲအမှုပညာမြောက်စွာထွန်းထုတ်ထားတာဖြစ်ပါတယ်။ကပ္ပအမွေနှင့်စီးရင်ဝင်ဒီစင်တူတော်ကြီးကိုတရုတ်နိုင်ငံတန်မင်းဆက် AD 618ကနေ908ခုနှစ်မှာတိဆောက်ခဲ့ပါတယ်။မင်းချင်းဓာတုနဲ့ကွင်ကြီးမြစ်သုံးခုပေါင်းစုံရာတောင်နယ်ရံမှာထွန်းထုတ်ထားတာဖြစ်ပါတယ်။ရုပ်ပွားတော်ကြီးကိုတရုတ်ဖုန်းတော်ကြီးတစ်ပါးက AD 913ခုနှစ်မှာဦးစီးတည်ဆောက်ခဲ့ပါတယ်။တချိန်ကတော့ဒီနေရာဟာရေစီးအလွန်ကြမ်းတမ်းလှပြီးလှေသမောများမကြာခဏမှောက်လေရှိတာကြောင့်ဒီအနေရကိုပျောက်ကင်းစေဖို့အတွက်ဖုန်းတော်ကြီးကတည်ဆောက်ခဲ့တာလို့ဆိုကြပါတယ်။ရုပ်ပွားတော်ကြီးထွန်းထုတ်ရမှာထွက်လာတဲ့ကြောက်တုံးတွေဟာမြစ်ထဲကိုကျရောက်ပြီးမြစ်ရေစီးမှုကိုနှိကွေးသွားစေတဲ့အတွက်ဒီစီးနုတော်ကြီးတည်ဆောက်ပြီးတဲ့နောက်ပိုင်းမှာလှေသမောတွေနစ်မြုပ်မှုအလွန်နှေးပါသွားခဲ့ပါတယ်။ဖုန်းတော်ကြီးရဲ့ဆန္ဒလည်းပြေဝခဲ့ပါတယ်။ဖုန်းတော်ကြီးကတော့ရုတ်တုတော်မပြီးဆုံးခင်မှာကွယ်လွန်ခဲ့ပြီးတဲ့နောက်ရန်ပုံဝင်နှဲပါမှုကြောင့်ရုတ်တုတိဆောက်ထွန်းထူခြင်းကိုရပ်တန့်ခဲ့ရပါတယ်။နှစ်ပေါင်း80ကျော်ကြာမှအလူရှင်ပေါ်လာလို့ပြန်လည်တိဆောက်နိုင်ခဲ့ပြီး AD 803ခုနှစ်မှာအပြည့်အသက်တိဆောက်နိုင်ခဲ့ပါတယ်။ရုတ်ပွားတော်ကြီးက81မီတာ233ပေမြင့်မားပြီးဒီလိုအရွယ်စားရုတ်ပွားတော်တွေကအကြီးဆုံးဖြစ်ပါတယ်။ပခုံးနှစ်ဖက်89ပေအကျယ်ရှိပြီးလက်ချောင်းတွေကတော့28ပေရှိပါတယ်။မြစ်ကမ်းဘေးမှာတိဆောက်ထားတဲ့အတွက်ကုန်းလန်းရေလန်းနှစ်မျိုးလုံးဖူးမြော်နိုင်ပါတယ်။ရုပ်ပွားတော်ကြီးဘေးမှာအပေါ်ကိုတက်တဲ့လမ်းရှိပြီးဦးကောင်းတော်နဲ့ဒဒန်းနဲ့အမြင့်ကနေဖူးမြော်နိုင်ပါတယ်။အတက်ဆင်းလမ်းတွေကို800စုလောက်ကလေးကတိဆောက်ခဲ့တာလို့လည်းသိရပါတယ်။အရင်တုန်းကတော့ရုပ်ပွားတော်ကြီးမှာဘုံအမြင့်30ထက်အမိုးရှိပြီးမွန်ဂိုကျူးကျော်သူတွေဖျက်ဆီးပစ်လိုက်တဲ့အတွက်ယခုအခါမရှိတော့ပါဘူး။ရုပ်ပွားတော်ကြီးဟာလေတံမိုးတံရာသီဥတုတံကိုနှစ်ပေါင်း1300ကျော်ခံခဲ့ရပြီးမဲ့ပျက်စီးခြင်းမရှိခဲ့ပါဘူး။အကြောင်းကတော့ထွန်းထုတိဆောက်စဉ်လုံးကရေစင်းမြောင်းတွေရေစင်းပိုက်တွေထည့်သွင်းတိဆောက်ခဲ့တဲ့ပညာရှင်တွေရဲ့အိုင်ဒီယာကြောင့်လို့သိရပါတယ်။နှစ်စဉ်ထောင်တောင်းချီတဲ့ကဘာလှည့်ခီးသွားတွေလာရောက်လေ့ရှိတဲ့အဲ့ဒီရုပ်ပွားတော်ကြီးကို1996ခုနှစ်မှာ UNESCO ကကမ္ဘာအမွေအနှစ်အဖြစ်ထည့်သွင်းသတ်မှတ်ပြီးထိန်းသိမ်းခဲ့ပါတယ်။လူကြီးမင်းတို့အနေနဲ့တရုတ်နိုင်ငံကိုရောက်ရှိသွားခရင်တွားရောက်ဖူးမြော်တင်မှာကြောင်းတင်ဆက်လိုက်ရပါတယ်။